Alongo, Yeshu Krito, Nama Nai, Mingla Balu, Nukunsata Bare, Tine Mali La Sincheame, a Chowyali Garo, Manalu Chen, the Sine, a Chowyali Bechipare, Thug Dungeon, a Kanye to say, and yes, a Nema, Lupio Tabare, Mondo Say the Yan Tuyadu, Titon Da E, Chito Say Muga, Catano, a Pituku, Pong Oda E. Suro Manalo Jesura, Payataki, a diga moaning a yapide. Saramanaha, Payalumu, Pichene, Payalumu, Nijene, so we do a sidema, Pilaya jenga, Manalo jinjang, Lupiolu yare. Dajau, Junru a sidema, Manalo jin, Pipolarane, Diaha, Sara, Winlabuyendra, Daga, Puipi like Dane, a dudubabe. Tasuye, Mana Luce, now set drain in it, Bari Pilamles, Raguli Lachia. Mana Luce, so recite the water cool, she labi, so Luce, do it now set drain in Luluga, Monti Jins, so Raya Willare, Dang Sign Jins, so Raya, Chimayarari, New Surari, Lane Le Biosura, a dame Biora, Thin Quajin, Gaye Pugin, Macon Jansijin, Sara Ejariga, a Lulia Pipola Ragu do Yabare. Manalo jingo, pisire, a chow yingaro, mana se chow me pipare. Bimi go the look, but we mean it a yaga, mana pipide. Tajao, piat kinga, ning charging, shibu yen, a dread, don't they need up pipare. Manalo jinsura, de gero, malon chone, sikan sachale, hopare. Di yaga, the knee optional, me ba me say winning, lule piolu yabare. Me ba me say winning, sure yaga, or to give a missima, me ba me shire kama. ကြဲပဲမိပါရဲ့ချစ်ချင်းကိုမခံစားရဘူးအဲ့လိုမိပါကိုချစ်ချင်းမိပါရဲ့ချစ်ချင်းကိုမခံစားရတဲ့ကလေးတွေဟာအခြားသူပေါ်မှာမနာလိုဘူးပြိုင်ဆိုင်တယ်သူတပါးကိုခွဲဝေမပေးတတ်ဘူးမိမိအရာပဲဆိုမှလောဘတကြီးနဲ့ရယူပိုင်ဆိုင်သူရဲ့စိတ်တွေရှိတာဖြစ်တယ်ဒါကြောင့်မလို့မနာလိုခြင်းဆိုတဲ့အရာကမိပါမဲ့စိတ်ဝိညာဉ်နဲ့တူတယ်လို့ဆိုတာဖြစ်တယ်သူတပါးအသက်ကိုတည်စေတဲ့အထိအမုန်းတရားက
Manalu Jinsura, the Gagaro, Mimi Gogo, Tabu Mesira Pide, Mimi a Mula Pitchin, Gumilio, Piroma, to the buy a pitchin, owner, a shown bail like Dale Hopare. The Niso Yalushin, 2 year Osago, Damachimona, 2 year Osago, Damadea, Manalu, to the bar, go to Talon, Nama Eago, Manalu Rea. Not he yaha, the gave a Gogo, Piamu, Mapchasina, at he, no social Nesurago, do Yara Pide. တတ်မှတ်ခြင်းဆိုတဲ့အရာကမကောင်းပါဘူး။ကျန်းစာထဲမှာဆိုလို့ရှိရင်ဘာပြောထားလဲဆိုတော့ငွေကိုတတ်မှတ်ခြင်းဟာမကောင်းသောအမှုအပေါင်းရဲ့မူလအမြစ်ဖြစ်တယ်ဆိုတော့ပြောထားတာဖြစ်တယ်။အဲကြောင့်ငွေကိုတတ်မှတ်မှာမဟုတ်ပါဘူး။ရှားပေးအရာကိုတတ်မှတ်တယ်ဖြစ်စေတတ်မှတ်တဲ့စိတ်ဆိုတာကပူလောင်စေတာဖြစ်တယ်။သူတပားရဲ့အရာကိုပိုင်ဆိုင်လို့တယ်။သူတပားပိုင်ဆိုင်တဲ့လူကိုကပိုင်ဆို
อยู่ยามแม่ซาตูตะบ้าปอมามะนาลุระใส่ท้าชิไล่ชินอาภิมิมิโกโกมิมิตัดไล่ทาเนเลตุตุบาเวสะซงตุอุปมามะนาลุผิดชินสุเรอะยากะมิมิเยผิดชินอะลงซงเปี่ยวซงทวาปิรอมาตูตะบ้าเยทิ้งชุมมุออกมาจ้าวยอกทวาราเนอะตุตุเวผิดบาเรဒါကြောင့်တနည်းအားဖြင့်ဆိုရင်မနာလိုခြင်းဆိုတာနှိုင်းရှင်တဲ့စိတ်ရှင်ပြိုင်လိုတဲ့စိတ်လည်းဖြစ်တယ်။ဒီလိုမျိုးမတူညီတဲ့အခြေခံစိတ်ထားလေးတွေကိုလိုက်ပြီးတော့မှမနာလိုခြင်းဆိုတာပုံစံအမျိုးမျိုးကွဲပြားသွားတာကိုစံစာထဲမှာတွေ့ရှိရပါတယ်။မနာလိုဖြစ်ခြင်းကသူတစ်ပါးကကိုယ့်ထက်သာတယ်လို့ခံစားမိတဲ့အခါမှာဖြစ်ပေါ်လာတာဖြစ်တယ်။အချို့တွေကမိဘတွေပေါ်မှာအချို့တွေကဆရာသမားတွေကျေးဇူးရှင်တွေပေါ်မှာမနာလိုဘူး။အချို့တွေကညီကိုမောင်နှမတွေမိသားစုတွေပေါ်မှာမနာလိုတာအောင်တွေ့ရတယ်။အချို့တွေကတော့မိမိရဲ့ခေါင်းဆောင်ပေါ်မှာမနာလိုဘူး။အချို့တွေကမိမိရဲ့လက်အောင်ငယ်သားတွေပေါ်မှာမနာလိုဘူး။အချို့တွေကမိတ်ဆွေတွေလှုပ်ဖော်ဆောင်ဘက်တွေပေါ်မှာမနာလိုဘူး။အချို့တွေကကျွန်တော်မိမိထက်အားနည်းတဲ့သူကလေးသူငယ်တွေတော့မိမိလောက်မှယာတုမရှိတဲ့သူတွေဒီလူတွေအပေါ်မှာမနာလိုဖြစ်ကြတယ်။ဒါကြောင့်မနာလိုဖြစ်ခြင်းဟာနောက်ဆုံးဘယ်အထိကိုပို့ဆောင်လဲဆိုတဲ့အရာကျမ်းစာထဲမှာဖော်ပြထားတဲ့လူပုဂ္ဂိုလ်တွေသူတို့ရဲ့အသက်တာကိုကြည့်ချင်းအားဖြင့်လေ့လာရအောင်မနာလိုခြင်းဟာနောက်ဆုံးမှာသူတို့ကိုအသေးတတ်တဲ့အထိပို့ဆောင်နေဆိုတော့ကိုအံ့ဩဖွယ်ရတွေ့ရမှာဖြစ်တယ်။နံပါတ်1တစ်ချက်ကတော့စာရန်စာရန်ဟာဖယားလိုမျိုးသူဖြစ်ချင်တယ်။သူကတော့ဂုံမက်တဲ့စိတ်ကိုအခြေခံပြီးတော့မှဖယားကိုပုံကန်တာဖြစ်တယ်။
ဒါကြောင့်နောက်ဆုံးမှာတော့သူကထာဝရတည်ခြင်းကိုသွားရတာဖြစ်တယ်။နောက်တစ်ယောက်ကအေးဝဖြစ်တယ်။အေးဝလည်းဖရာလိုမျိုးဖြစ်ချင်းခဲ့တယ်။သူမကဖရာအပေါ်မှာတန်တရားစိတ်ကိုအခြေခံပြီးတော့မှအသီးကိုစားမိတဲ့အခါသူရဲ့ဝိညာဉ်ကထာဝရတည်ဆုံးခြင်းကိုသွားရတယ်။သဘောကတော့မိမိကိုမိမိသက်သေမိတယ်လို့မျိုးဖြစ်သွားစေတာဖြစ်တယ်။နောက်တစ်ယောက်ကတော့ကာအီနာပါ။ကာအီနာကအာဘေလလိုမျိုးချီးမွမ်းခံခြင်းနဲ့သူကမျက်နှာသာလိုချင်တဲ့အခါမှာသူ့ရဲ့ညီကိုသူမုန်းတီးမိတာဖြစ်တယ်။နောက်ဆုံးမှာတော့ဖခင်ကသူ့ကိုအခွင့်ပေးတာတောင်မှပဲနောင်နာမရတဲ့အဖြစ်မိမိရဲ့ညီကိုတတ်ပစ်တဲ့အထိဖြစ်သွားခဲ့ရတာဖြစ်တယ်။နောက်တစ်ယောက်ကတော့ယောသဖြစ်တယ်။ယောသကိုသူ့ရဲ့အကိုတွေကမနာလိုကြဘူး။သူတို့ရဲ့နှိုင်းယှဉ်တဲ့စိတ်ကမနာလိုခြင်းမုန်းတီးတဲ့စိတ်အထိဖြစ်ပြီးတော့မှနောက်ဆုံးယောသကိုတတ်ပစ်တဲ့အထိဖြစ်သွားတယ်။တကယ်တော့သူတို့တတ်ပြစ်မလို့ပါเนาะသူတို့ရဲ့အကိုကြီးရူဘင်ကဝင်ရောက်ပြီးတော့စီးတားတဲ့အတွက်သူတို့ရောသက်ကိုမတတ်ဖြစ်တာဖြစ်တယ်။နောက်တစ်ယောက်ကတော့မီရီယန်ဖြစ်တယ်။မီရီယန်ဟာကိုယ့်ရဲ့မောင်ဖြစ်တဲ့မောရှူတော်မှာပခုံးချင်းရှင်နိုင်ရှင်ချင်ခဲ့တာဖြစ်တယ်။ဆိုတော့သူ့ရဲ့နှိုင်းရှင်တဲ့စိတ်ကအသင်ခွဲခြင်းကိုဖြစ်စေပြီးတော့မှနောက်ဆုံးမှသူ့ရဲ့အဖွဲတွေကိုတတ်မိသူတို့ရောဖြစ်သွားရတာဖြစ်တယ်။ဒါဟာမနာလိုခြင်းကြောင့်ပါ။နောက်ထပ်တစ်ယောက်ကတော့ဘယင်ရှောလူမင်းဖြစ်တယ်။ရှောလူဟာဒါဝိတ်ကိုသူအရန်ကြောက်ရွံ့နေသူ့ရဲ့ကြော်စောလူရဲ့စိတ်ကဒါဝိတ်ရဲ့အရှိမရှက်ရွံ့သိငင်ခြင်းဖြစ်တယ်လို့သူခံစားရပြီးတော့မှနောက်ဆုံးဒီမနာလိုခြင်းကဖုံးမရဖိမရပဲနဲ့ဒါဝိတ်ကိုလိုက်ပြီးတော့မှတတ်တဲ့အထိကျူးလွန်ခဲ့တာဖြစ်တယ်။နောက်တစ်ယောက်ကတော့ဟာမန်ဖြစ်တယ်။ဟာမန်ဟာမော်ဒကဲထံသူအလွန်မှတာလွန်ခြင်းနဲ့သူ့ရဲ့ဂုံပြိုင်ခြင်းနဲ့စိတ်ကိုအခြေခံပြီးတော့မှသူမော်ဒကဲကိုကြီးမရအောင်ဖြစ်တယ်။နောက်ဆုံးမှမော်ဒကဲအတွက်ကိုသူတပ်ဖို့ရင်ကြံစီတယ်။ဒါပေမဲ့သူကြံစီတဲ့အကွက်ကမော်ဒကဲမသေးဘဲနဲ့သူ့ကိုယ်သူပြန်ပြီးတော့မှတသက်မီတဲ့အထိအကွက်ချမိတာဖြစ်တယ်။နောက်တစ်ယောက်ကတော့ဒန်ယေလဖြစ်တယ်။ဒန်ယေလကိုရှင်ဘုရင်ကချီးမြှောက်တဲ့အခါမှာတခြားသောဝန်ကြီးတွေကမနာလိုဖြစ်တယ်။ဒီလိုမနာလိုတဲ့သူအချင်းချင်းပေါင်းမိပြီးတော့မှသူတို့ရဲ့ပြိုင်ဘက်လိုသဘောထားတဲ့ဒီဒန်ယေလကိုချောက်တွန်းပြီးတော့မှတည်စေဖို့အထိအကွက်ချကြံစီတယ်။နောက်ဆုံးမှာတော့အကွက်ချကြံစီတဲ့သူတွေပဲမိမိကိုယ်ကိုချင်းသေးသေးနဲ့မှပြန်ပြီးတော့မှအသေးသက်ဖြစ်ခြင်းကိုခံလိုက်ရတာဖြစ်တယ်။နောက်တစ်ယောက်ကတော့ဟေရုမင်းပါ။ဟေရုမင်းဟာယေရှုဖခင်မွေးဖွားလာတဲ့အခါမှာသူ့ရဲ့နန်းကိုလူမှစိုးရိမ်တဲ့အတွက်သူ့ရဲ့အာဏာမက်တဲ့စိတ်ကပင်နှစ်နှစ်အောက်ကလေးတွေအားလုံးကိုတပ်ပစ်တဲ့အထိဆိုးရွားစွာဖြင့်လှုပ်ကြံခဲ့တဲ့အရာကိုတွေ့ရတယ်။နောက်ဆုံးကတော့ပြောပြချင်တာကဖာရိရှဲနဲ့ဆဒူကဲတွေဖြစ်တယ်။သခင်ယေရှုဖခင်ရဲ့နောက်ကိုလူတွေများစွာလိုက်တဲ့အခါမှာသူတို့ရဲ့အာဏာတကူသူတို့ရဲ့နေရပျောက်သွားမှစိုးရင်ထိလန့်ကြတယ်။နောက်ပြီးသူတို့ရဲ့အမားတွေပေါ်ကုန်မှသူတို့ကြောက်တယ်။တနည်းအားဖြင့်သူတို့ရဲ့လှုပ်ရှားဖို့ရန်အတွက်ဂွင်တွေပျောက်သွားမှစိုးရဲအတွက်လူတွေကသူတို့ကိုမယိုသေးတော့မှစိုးရင်တဲ့အတွက်သခင်ယေရှုဖခင်တတ်ဖို့ရန်အချိန်ချင်းကြိုးစားတာဖြစ်တယ်။တခြားအကြောင်းအရာတွေလည်းများစွာရှိသေးပါတယ်။ဒါပေမဲ့ဒီ၁၀ယောက်ဒီဆက်ချက်နဲ့ပဲပြောပြီးတော့မှအဆုံးသတ်ချင်တာဖြစ်တယ်။အဲကြောင့်မနာလိုခြင်းဆိုတာနောက်ဆက်တွဲအနေနဲ့ကလုံးဝသူတစ်ပါးရဲ့အသက်ကိုတတ်မိတဲ့အထိကျူးလွန်စေတာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့စိတ်ထဲမှာမနာလိုခြင်းမရှိဖို့ရန်အတွက်အရင်အရေးကြီးတယ်။မနာလိုခြင်းဆိုတာအလွန်ကြောက်စရာကောင်းပါတယ်။ဒါကြောင့်မလို့ရန်သူရဲ့လက်နက်ဖြစ်တဲ့ဒီမနာလိုခြင်းကိုသတိပြုပါ။မိမိရဲ့အထဲတဲကနေရှင်းထုတ်ဖြစ်ပါ။ဒီမနာလိုခြင်းဟာကွဲပြားခြင်းသင်ခွဲခြင်းတွေကိုဖြစ်စေတယ်။ဒါပေမဲ့ဒီမနာလိုခြင်းကိုပြန်ပြီးတော့မှမရှိဖို့ရန်အတွက်လှုပ်ဆောင်ပေးနိုင်တာကတော့တန်ရှင်သောဝိညာဉ်တော်ဖျားပဲဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ဖျားဟာအချင်းချင်းကိုမိသာရဖွဲ့စေတယ်၊ပေါင်းစည်းစေတယ်၊သိမြက်စေတယ်၊ညီညွတ်စေတယ်၊တည်ဆောက်စေတယ်။ဝိညာဉ်တော်ဖျားဟာကွဲပြားခြင်းကိုဘယ်တော့မှမဖြစ်စေပါဘူး။ဒါကြောင့်ဝိညာဉ်တော်ဖျားရဲ့လမ်းပြခြင်းကိုခံယူပြီးတော့မှမိမိရဲ့အထဲတဲကမနာလိုခြင်းစိတ်ဝိညာဉ်ကိုအပြည့်တိုင်းဆွံ့ပစ်ပါ။အားလုံးကိုယေရှုဖျားနာမ၌ကောင်းချီးပေးပါရစေ။ဒီနေ့မှအတူတူကဆုတောင်းရအောင်မနာလိုခြင်းမိမိအထဲတဲကမရှိစေဖို့ရန်အတွက်ဆုံပြေရအောင်။ဖာဖျားခင်ကိုရောကိုယေရှုတင်တယ်။သာသမီတို့ဒီနေ့မှမနာလိုခြင်းဆိုတဲ့စိတ်ဝိညာဉ်မိမိအထဲတဲကလည်းမရှိစေဖို့ရန်အတွက်ကိုရောရှိတော်မောင်းမှာမိမိတို့ရဲ့ပြုလုပ်မိခဲ့သောမနာလိုခြင်းအကြောင်းအရာများအတွက်ဝန်ချဆုံပြေပါရကိုရော။သာသမီတို့ရဲ့အဖြစ်ကိုကိုရောဖျားခွင့်လွှတ်တော်မူပါ။ဝိညာဉ်တော်ဖျားကိုရောအုပ်စိုးပါကိုယ်တော်အုပ်ဆိုးခြင်းအပြင်ကျွန်တော်တို့ရဲ့အထဲထဲမှာရှိသောစိုးညစ်သောစိတ်ဝိညာဉ်ဖြစ်တဲ့ဒီမနာလိုခြင်းကိုအပြီးတိုင်းရှင်းထုတ်နိုင်စေပါမိကြောင်းကိုတော်မဆာပါ။ခြားသောသူတွေကိုကိုတော်ဖျားစိတ်လုံးသားနဲ့
ချစ်တတ်နိုင်စေဖို့ကိုရောမာစားတော်မူပါမေတ္တာဖြင့်အချင်းချင်းကိုတိဆောက်တဲ့စိုက်ပျိုးလျက်ကိုရောရှိတော်မောင်းမှာကြည်ရင်တော်အတ္တတာထိရောက်စေနိုင်ပါမိကြောင့်ကိုရောဖျားမာစားပါမနာလိုခြင်းအစားကျွန်တော်တို့ရဲ့စိတ်နှလုံးသားထဲမှာအချင်းချင်းကိုချစ်ခင်ခြင်းပေါင်းစည်းခြင်းနှိမ်ချခြင်းနဲ့ဘုသူတော်ဘာဒီကိုထပ်တာ၍ကောင်းမြတ်တယ်လို့ဝန်ခံနိုင်သောစိတ်တော်တွေပေးပါကိုရောဖျားလက်တော်ထဲမှာစက္